အားလုံးပဲမင်္ဂလာပါကျွန်တော်အရင်ပတ်တုန်းကအရင်ပတ်တောင်ဖြစ်နေပြီအရင်သင်ခန်းစာတုန်းကကျွန်တော် internet and email လို့ပြောပြခဲ့တယ်ပေါ့နော် internet and email လို့သာပေးထားတာကျွန်တော် email ကတော့နောက်ဒီ internet and email ဆိုပြီးတော့ course တခုတက် basic lesson မှာထည့်ပေးထားတယ်ဆိုတော့ email ကတော့ကျွန်တော်မပြောတော့ဘူးဒီ Gmail နဲ့ပို့တာကိုက Outlook နဲ့ပို့တာပြောပြမလို့ပေါ့နော်မပြောပြတော့ပါဘူးဒီအဲ့ဒီ lecture ကြရင်တော့ပြန်ကြည့်ပေါ့နော်ဆိုတော့ဒီတစ်ခါတော့ chapter 5ပေါ့နော်6တောင်ဖြစ်နေတယ်5ပါ5တဲ့နေ quick access toolbar ဒီကောင်တော့မပြောပြရင်လည်းရတယ်ဒါပေမဲ့စုံအောင်လို့တော့ပြောပြလိုက်မယ်နော်ပြီးတော့ quick access toolbar ဒီ menu tab minimization တွေtrick and quit text formatting ပေါ့နော်ဒါတွေကိုကျွန်တော်ပြောပြသွားမယ် introduction ကတော့ကျွန်တော်ပြောပြမနေတော့ဘူး video ရှိပါတယ်ဆိုတော့ menu tab minimization ကကျွန်တော်introduction သင်ခန်းစာရဲ့ဒီ user interface မှာလည်းပြောပြခဲ့ပြီပေါ့နော်ဒါပေမဲ့ကျွန်တော်ဒီထက်နောက်ထပ်တစ်ခုလေးပြောပြဆရာရှိလို့ပြောပြလိုက်မယ်ဆိုတော့ကျွန်တော်အရင်တော့ကပြောခဲ့လဲဆိုတော့ဒီကနေ height ထားလို့ရတယ်ဒီ tab တွေကို home tab insert tab design tab ဒါတွေကိုကျွန်တော်height ထားလို့ရတယ်လို့ကျွန်တော်ပြောပြခဲ့ပို့ပါတယ်ဒီကနေ height တယ်ပေါ့နော်ပြီးတော့ပြန်လုပ်ခြင်းဒီကနေ edit ပြန်လုပ်တယ်ပေါ့နော်ဒီကနေ edit ပြန်လုပ်တယ်အလဲမှာထားခြင်းအလဲမှာအလိုလုပ်တယ်ပြီးရင်ပျောက်သွားတယ်ပျောက်သွားတော့ပြန်ထားခြင်းပြန်လုပ်ရတယ်ပေါ့နော်ပြီးရင်အပေါ်ကနေအဲ့လိုauto height ဒီလုပ်ရတယ် auto height ဆိုရင်တော့အားလုံးပျောက်သွားပါတော့ auto height ကနေ show tab show command and tab ဆိုပြီးတော့လုပ်ရတယ်ဒီတစ်ခါကျွန်တော်ပြောပြချင်တာဒီကနေရှုပ်ပါတယ်ဟိုဝင်နေတဲ့ tab တစ်ခုပေါ်မှာတစ်ချက် click လုပ်လိုက်ရင်အဲ့လိုပျောက်သွားပါတယ်အဲ့ဒါလေးပြောပြချင်တာပေါ့နော်ဆိုတော့ကျွန်တော်တို့ဘာဟိုပဲလုပ်ကွန်ပျူတာနဲ့ပတ်သက်တဲ့အရာတွေလုပ်တယ်ဆိုရင်ဒီမြန်လေကောင်းလေအဲ့ဒါ shortcut တွေလည်းအသုံးပြုစီချင်ပါတယ်ခုနကတော့ဆိုရင်2ဆင့်3ဆင့်တည်းကနေသွားပြန်ဖော်ခြင်းဒီကနေတစ်ခါပြန်လုပ်အဲ့လိုတွေလုပ်နေရတာထက်ခုနကတော့လို့ဒီလိုနှစ်ချက်နှိပ်လိုက်ပြီးတော့လုပ်ရင်တော့ပို့ပြီးတော့မြန်ဆန်စေရပါတော့ပို့ပြီးတော့မြန်စေတယ်ဆိုတော့ဒါလေးကိုပြောပြတာပါပြီးတော့နောက်တစ်ခုကပါလဲဆိုတော့ mini format window using cursor ဒီကောင်လဲ Microsoft Word သူတို့အလုပ်ကိုမြန်ပြီးအောင်အဲ့လိုတွေလုပ်ပေးထားတာပေါ့နော်ဆိုတော့နောက်တစ်ခုကဘာအတွက်အကျိုးရှိလဲဆိုတော့ကျွန်တော်တို့ laptop နဲ့ presentation တစ်ခုလုပ်နေတယ်ဆိုကြပါစို့ကျွန်တော်တို့ laptop ကလည်းအရန်ကြီးတဲ့ laptop လည်းမဟုတ်အသေးဒီ15လက်မ14လက်မ15လက်မလောက်ရှိတဲ့ laptop ဆိုကြပါစို့အကောင့်ဆိုရင်ကျွန်တော်တို့ presentation ဒီ file မှာလည်းစာတွေများနေပြီအဲ့လိုတေးလေးပဲမြင်ရတော့တယ်ပေါ့နော်တေးလေးပဲမြင်ရတော့ဆိုရင်ကျွန်တော်တို့ဒီကောင်ကိုhome ကိုဖြုတ်လိုက်တယ် home ကိုဖြုတ်လိုက်တဲ့အချိန်မှာကျွန်တော်တို့ edit အလွယ်တကူလုပ်လို့ရအောင်ဒီကောင်လေးဆိုကြပါစို့ဒီကောင်လေးဆိုရင်ကျွန်တော်တို့ edit ပြန်လုပ်ချင်ရင် home တဲ့ကနေဒီကနေ bold italic ဘာညာပေါ့နော်ဒါတွေကိုကျွန်တော်တို့လုပ်ချင်ဒီကနေသွားအဲ့လိုတွေလုပ်နေရတာပေါ့နော်ဆိုတော့ဒီကောင်ကနေ right click ကိုနှိပ်ပြီးတော့အမှဒီ mini tab ပေါ့နော် mini tab ဒီကောင်လေးအကြောင်းပါဆိုတော့ bold တင်လို့ရတယ် italic ဒါလေးလုပ်ရတယ်ပေါ့နော်ဆိုတော့အလဲမှာထားခြင်းအလဲမှာပေါ့နော် right click ကိုနှိပ်ပြီးတော့click နှိပ်ပြီးတော့ဘာတောင်ငယ်လုပ်လို့ရတယ်ပေါ့နော်ပြီးတော့ outline fill တွေခုနကတော့ style တွေကိုလည်းပြင်လို့ရတယ်ပေါ့နော်အဲဆို inline fill outline fill ကြိုက်လို့ပြောင်းလို့ရတယ်ပေါ့နော်ဒီကနေပြီးတော့နောက်တစ်ခုကဘာပြောဆရာရှိလဲဆိုတော့ word တစ်ခုကိုကျွန်တော်တို့ select လုပ်ချင်ရင်လွတ်တဲ့နေရာမှာ cursor ချပေါ့နော် cursor ချပြီးတော့ double click ကိုနှိပ်ပေးလိုက်မယ်ဆိုရင်သူက select ဖြစ်သွားပါတယ်ဆိုကြပါစို့ဒီမှာဒီကောင်ဆို clickboard ဆိုတဲ့ကောင်လေးကိုကျွန်တော်တို့ select လုပ်ချင်တယ်ဆိုကြပါစို့ဒီပေါ်ကျွန်တော်တို့ double click ကိုနှစ်ချက် mouse ကိုနှိပ်လိုက်မယ်ဆိုရင်သူက select ဝင်သွားတယ်ပေါ့နော် select ဝင်သွားတယ်ဒါလေးတွေလည်းတည်ထားတင်ပါတယ်အခြေခံမှာကျွန်တော်တို့ကဘာမတည်ခဲ့ဘူးပေါ့နော်ဒီ computer အသုံးပြုရင်းနဲ့ဒီလိုတည်လာတာပေါ့နော်ဆိုတော့ဒီကောင်ကို select လုပ်ချင်ရအပေါ်မှာနှစ်ချက်နှိပ်က
ပြင်အမှာဘာလုပ်ချင်လဲအဲ့လိုလေးတွေရွေးလို့ရတယ် option လေးတွေရွေးလို့ရတယ် right click ကနေဟိုပြောင်းချင်တဲ့ဟိုဒီကနေမသွားချင်ဒီကနေအလွယ်တကူသွားလို့ရတယ်ဆိုတဲ့အကြောင်းပြောပြချင်တယ်နောက်တစ်ခုကတော့ဗာလဲဆိုတော့ quick access toolbar ပေါ့နော် quick access toolbar လဲကျွန်တော်အရင် video မှာပြောပြခဲ့တယ်ပေါ့နော်ပြောပြခဲ့တယ်ဒါပေမဲ့ဒီနေရာမှာနောက်ထပ်ပြောပြချင်တာဗာလဲဆိုတော့ဆိုကြပါစို့ကျွန်တော် bold ဒီကိုကြိုက်တဲ့ဟာကိုဒီမှာ quick access toolbar မှာထားခြင်းရပေါ်မှာ bold လို့ထားခြင်းတယ်ဆိုကြပါစို့ bold လို့ right click ကိုနှိပ်လိုက်ပါပြင်အမှာ add to quick access toolbar ဆိုတာရှိတယ်ပြီးတော့ဘယ်ဟာထားခြင်းလဲ italic ကိုထားခြင်းလားအသုံးများတဲ့ဟာတွေထားလို့ရတယ်ပေါ့နော်ပြီးတော့color ပြောင်းတဲ့ဟာကိုထားလိုက်မယ်ပြီးတော့ဒီကောင်လေးပေါ့နော် sorry ဒီကောင်လေးကိုထားခြင်းနဲ့ဆိုရင်ဒီမှာ make ပါအဲ့လိုနှိပ်လို့ရတယ်ပြီးတော့ဒီ drawing ထဲက text box လေးကိုကျွန်တော်တို့ထားခြင်းနဲ့ add gallery to quick access toolbar ဒီမှာထားလို့ရတယ်ပေါ့နော်ပြီးတော့ quick access toolbar နေကျွန်တော်တို့ဖြုတ်ခြင်းတယ်ဆိုကြပါစို့ဖြုတ်ခြင်းဘယ်လိုလုပ်မလဲပေါ့နော်ဘယ်လိုလုပ်မလဲဆိုတော့အကောင် right click နဲ့ပြီးတော့ remove from quick access toolbar လို့ပြန်ပြီးတော့ဖြုတ်လို့ရပါတယ်ဒါလေးဖြုတ်လို့ရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကတော့ဒီကနေ quick access toolbar ကို customize ကိုပြင်ချင် more comment ကိုနှိပ်လိုက်ပါ more comment ဒါမှမဟုတ်ရင် file ထဲကနေ option more ထဲကနေ option ထဲကနေquick access toolbar ပေါ့နော်ဒီကနေပြင်လို့ရတယ်ဆိုကြပါစို့ခုနကတော့ကျွန်တော်ထားတဲ့ဒီ shape ကိုအရှိဆုံးမှာထားခြင်းရှေ့ဆုံးမှာထားခြင်းမလို့ထားမှာလေ design ရွှေ့လို့မရပါဘူးဒါပုံနှိပ်လိုက်ရင်အဲ့လိုပုံသွားပြီနော်အရှိဆုံးကိုထားခြင်းကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ more comment ကိုနှိပ်လိုက်ပါပြီးတော့ဒီကောင်းလေးကို select လုပ်ပြီးတော့အမှာ up arrow လေးကိုနှိပ်ပြီးတော့အရှိဆုံးကိုထားလို့ရတယ်ပေါ့နော်ပြီးရင် okay ကိုထားလိုက်ပါအရှင်ဒီလိုရှေ့ပေါ်လာပြီပေါ့နော်more comment ဆိုတော့ကျွန်တော်တို့လုပ်ထားတဲ့ဟာကိုကိုသူများတွေလုပ်တာပဲဖြစ်ဖြစ်ကိုစိတ်ကြိုက်ပြင်ချင်ဒီမှာ default အတိုင်းလဲထားလို့ရတယ်ပေါ့နော်reset ကိုနှိပ်လိုက်ပါ reset only ကို reset toolbar ဆိုရင်အားလုံးကိုပျောက်သွားမယ်ဒီ default သူ Microsoft ကနေ default ထားပေးတဲ့ဟိုလေးပဲ quick access toolbar လေးပဲပေါ်လာတာပေါ့နော်တော့ဒီထဲကနေရွေးချယ်စရာတွေအများကြီးရှိပါတယ်အမှာကိုရွေးချင်တဲ့ဟာကို select လုပ်လိုက်ပါခုဆိုကြပါစို့ bullet ကိုထားခြင်း bullet ကိုရွေးလိုက်ပါပြီး add ကိုထားလိုက်ပါ cut ကိုရွေးခြင်း cut ပေါ့နော်ပြီးတော့format painter လေးကိုရွေးလိုက်မယ်ပြီးတော့ font color လေးကိုရွေးလိုက်မယ်အဲ့လိုလေးတွေ add လုပ်လို့ရတယ်ခုနကတော့ text box ပေါ့နော် text box အဲ့လိုလေးတွေရွေးလို့ရပါတယ်ပြီးရင် okay ပေါ့နော် okay ဆိုရင်ဒီမှာပုံမှာတွေ့ရမှာဖြစ်ပါတယ် quick access toolbar ရဲ့ edit ပဲကတော့ကျွန်တော်တို့လင်းလင်းမြန်ယူလို့ရအောင်အသုံးပြုလို့ရအောင်ဒီပုံမှာထားပေးတာပေါ့နော်နောက်တစ်ခုကပါရှိသေးလဲဆိုတော့ကြည့်လိုက်မယ်ဆိုတော့ quick access toolbar adding removing keyboard shortcut ဆိုတော့ဒီမှာ keyboard shortcut တွေကိုတစ်ချက်ပြောလိုက်မယ်ကျွန်တော်တို့ဆိုကြပါစို့ဒီ mouse တစ်ခုခုဖြစ်လို့ပဲဖြစ်ဖြစ်ကျွန်တော်မြင်ဆန်းလင်းအသုံးပြုချင်တယ်ဆိုရင် keyboard က alter key ပေါ့နော်on second keyboard နဲ့ပြောင်းလိုက်မယ်အမှာ alter key ကိုဖိလိုက်ပါ alter key ကိုနှိပ်လိုက်မယ်ဆိုရင်ဘယ်လိုပေါ်လာမလဲ keyboard ကကျွန်တော် alter key ကိုနှိပ်ကြည့်လိုက်မယ်အဲ့လိုပေါ်လာတယ်ပေါ့နော်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့ခုနကတော့ထားခဲ့တဲ့ quick access toolbar လေးတွေဒါ1ကိုရွေးလိုက်မယ်ဆိုရင် keyboard က1ကိုနှိပ်လိုက်မယ်ဆိုရင် save လုပ်မှာပေါ့နော်ဆိုတော့တခုခုနှိပ်ကြည့်လိုက်မယ်1ဆိုရင် save လုပ်မယ်2ဆိုရင်ဒီမှာထားကိုထားတဲ့ဟာသူက1 2 3တက်ပေးပေါ့နော်ပြီးတော့နောက်တစ်ခုကတော့ဒီမှာ file ရှိတယ် home ရှိတယ် insert ရှိတယ် design ရှိတယ်ဆိုတော့ G ကိုကျွန်တော်နှိပ်ကြည့်လိုက်မယ် G ကိုနှိပ်ကြည့်လိုက်မယ်ဆို design ထဲရောက်သွားမယ် design ထဲကနေကျွန်တော်တို့ဘာကို set နှိပ်ချင်တယ်သူကမေးတာပေါ့နော်အဲ့မှာမေးတယ်ဆိုတာအဲ့မှာ H လေးတွေ V ရှိမယ် S ရှိမယ် F ရှိမယ်ပေါ့နော်အဲ့ထဲမှာ
ကျွန်တော် H ကိုနှိပ်ကြည့်လိုက်မယ် H ကိုနှိပ်ကြည့်လိုက်မယ်ဆိုရင်အဲ့လိုရွေးချယ်စရာလေးတွေပေါ်တယ်ပေါ့နော်လက်ရှိချိန်မှာကျွန်တော်ဒါကိုရွေးထားတယ်ဒီကောင်ကိုရွေးထားတာကိုတခြားဟာပြောင်းချင် tab ကိုနှိပ်လိုက်ပါtab ကိုနှိပ်ပြီးတော့ဒီတိုင်းတပတ်ပြန်လာပြီဆိုရင်ဒီမှာရွေးထားတာဒီနေရာလေးရောက်သွားပြီပေါ့နော်ဒီနေရာလေးကနေကျွန်တော်တို့mouse လေးကိုရွှေ့ပြီးတော့ပြောင်းလို့ရတယ်ပေါ့နော်ဒီလိုပြောင်းလို့ရပါတယ်keyboard mouse မရှိတဲ့အချိန်မှာအရေးပေါ်သုံးလို့ရတာပေါ့နော်ဆိုတော့ကျွန်တော်ဒီ basic lesson ပြီးရင် computer တစ်လုံးကိုကျွန်တော်တို့ကျွမ်းကျင်ဘယ်လိုအသုံးပြုမလဲလိုအပ်တဲ့အရာလေးတွေကိုကျွန်တော်ပြောပြမယ် course တစ်ခုလည်းရှိပါတယ်အဲ့ဒီ course မှာကျွန်တော်ဒါလေးကိုပြောပြမယ်ပေါ့နော်ခုကဒီ PowerPoint ကနည်းနည်းအရေးကြီးတယ်ပေါ့နော်အရေးကြီးတယ်ဆိုတာဒီ10တန်းအောင်ပြီးတော့အဲ့လောက်ကြီးအရင်မကြည့်သေးဘူးဟိုဘွယ်လဲရပြီးအပြင်အလုပ်တွေနဲ့ဆက်ပြီးတော့လုပ်မယ်ဆိုရင်ဒီ PowerPoint ကအရေးကြီးပါတယ်အဲ့ဒါကြောင့်ကျွန်တော်ထည့်သွင်းပြီးတော့ပြောပြတာပေါ့နော်ဆိုတော့ခု shortcut ကိုအသုံးပြုချင်တယ်ဆိုရင် alt down နဲ့ပြီးတော့ကိုလိုချင်တဲ့နေရာကို home ကိုသွားချင် home insert ကိုသွားချင် insert n ပေါ့နော်အဲ့မှာဒီကောင်ဆိုရင် SI ကိုနှိပ်ခိုင်းတယ်ဒီကောင်ဆိုရင် T ကိုနှိပ်ခိုင်းတယ်ကိုကြိုက်တဲ့နေရာကိုနှိပ်လိုက်ပါဆိုတော့ဒီကောင်ကြီးကိုကျွန်တော်တို့ပိတ်ချင်တယ်ဆိုကြပါစို့ save လုပ်ချင် control s ပေါ့နော် control s ပြီးရင်ဒီကောင်ကိုပိတ်ချင်တယ် mouse လည်းမရှိဘူးဆိုရင် alt key ရဲ့ space bar key ကိုနှိပ်လိုက်ပါဆိုတော့ alt space bar key ကဒီကောင်ပေါ့နော်ဒါကောင် space bar alt နဲ့ space bar ကိုနှိပ်လိုက်ပါပေါ့နော် keyboard က alt နဲ့ space bar ကိုနှိပ်လိုက်ပါဆိုရင်ဒါပေါ်တယ်ပေါ့နော်ဆိုတော့ဒီမှာဒီကောင်ဆိုရင် r ဆိုရင် restore and ဆိုရင် minimize close ဆိုရင် c ပေါ့နော် c အဲ့ဆို close ဖြစ်သွားပါပြီ close ဖြစ်သွားပြီပေါ့နော်ဆိုတော့alt key ကိုအသုံးပြုပြီးတော့ဒီ PowerPoint ကိုထည့်လင်းမြင်အသုံးပြုတတ်မယ်လို့မျှော်လင့်ပါတယ်ဆိုတော့အားလုံးအဆင်ပြေကြပါစေ